ပေ20ပေ60မြေခွက်ပေါ်မှာအိမ်ဆောက်မယ်ဆိုရင်စီပင်ဥပဒေအရာရှေ့ကို12ပေနောက်ကို3ပေဘဲညာ1ပေစီခြံရပါမယ်အဲဆိုရင်အိမ်အရွယ်အစားကတော့18ပေ45ပေရပါမယ်18ပေ45ပေနှစ်ထပ်အမိုးဆက်လက်အတွက်architecture design ဆွဲရပါမယ် structure design ဆွဲရပါမယ်ကုန်ကျစရိတ်ကိုအသေးစိတ်တွက်ချက်ရပါမယ်အဲ့လိုမျိုးတွက်ချက်လိုက်တဲ့အခါမှာဆိုရင်အကျန်းထည်တည်တန်းဆိုရင်18ပေ45ပေနှစ်ထပ်အမိုးအဆက်လက်အတွက်3100နဲ့2400ကြားလောက်ကုန်ကြပြီးတော့အကုန်လုံးအပြီးအစီးပေါ့နော်အတင်းတက်နေရုံဆိုရင်တော့3500အထက်ကုန်ကြနိုင်ပါတယ်ပြီးတော့ဥပဒေအရဆိုရင်18ပေ45ပေမှာအပေါ်မှာပေါ့နော်ဝရန်တာအဝဲကို4ပေထုတ်လို့ရပါတယ်တချို့အိမ်တွေဆိုရင်18ပေအောက်ထပ်အတွက်45ပေရပြီးတော့အပေါ်မှာဆိုရင်18ပေ40နဲ့မှ9ပေပြန်ပြီးတော့ထုတ်တာလည်းရှိပါတယ်အဲ့လိုမျိုးဆိုရင်တော့ဒီရဲ့ကုန်ကြစရိတ်ကအကျန်းတယ်မှာဆိုရင်ဒီထက်မကပိုပြီးကုန်ကြနိုင်တယ်လို့အချောတယ်အပြီးအစီးကလည်းဒီထက်မကပိုပြီးတော့ကုန်ကြနိုင်ပါတယ်အိမ်နှလုံးတိဆောက်ရေးရဆိုရင်တစ်လနဲ့မပြီးဘူးပေါ့နော်တစ်လဒါမှမဟုတ်တစ်လတစ်နှစ်တစ်လနဲ့မပြီးတဲ့အလုပ်ဖြစ်တဲ့ကြောင့်မို့လို့အနည်းဆုံးအချိန်ကြာကြီးတိဆောက်ရဖြစ်တဲ့ကြောင့်မို့လို့ဒီဇိုင်းပေါ့နော် architecture design ကိုလည်းတင်ချာလေးရေးဆွဲပြီးတော့ structural design ကိုလည်းတင်ချာလေးရေးဆွဲပြီးတော့ကုန်ကျစရိတ်ကိုလည်းတင်ချာလေးပေါ့နော်အသေးစိတ်တွက်ချက်မှုရှိမှဒါအဆောက်အဦပေါ့နော်ခိုင်ခန့်တဲ့ကောင်းမွန်တဲ့လက်ရတင်တတ်တဲ့အဆောက်အဦရရှိမှာဖြစ်ပါတယ်ပြီးတော့ကြာချိန်တွေကလည်းကြာချိန်တွေဆိုရင်လည်းပေါ့နော်သူ့ရဲ့ကြာချိန်နဲ့တူရှိရဖြစ်တဲ့ကြောင့်မို့လို့အသေးစိတ်ကိုပေါ့နော်ကိုဆောက်မဲ့ construction company နဲ့ဆွေးနွေးပြီးတော့တိဆောက်တာကောင်းပါတယ်ညီမတို့ Lucky Land Construction ရဲ့မဆစ်စင်ဦးဖြစ်ပါတယ်ညီမတို့ရုံးကိုလာပြီးတော့ဆွေးနွေးချင်တယ်ဆိုရင် Messenger မှာ reply နေကြကြတက်တာဖြစ်တဲ့ကြောင့်မို့လို့ဖုန်းလေးဆက်ပြီးတော့ appointment ယူနိုင်ပါတယ်ဖုန်းနံပါတ်လေးတွေကိုလည်း page မှာတင်ထားပေးပါတယ်အားလုံးကျေးဇူးတင်ပါတယ်